female model. Something mesh 2015. Adikaria in dog. Adikaria ဘလို့ပါခွေးမှာအာဒီကာရီယာဆိုရင်သူကအလက်ဂျစ်ဖြစ်တာကိုခေါ်ပါတယ်အလက်ဂျစ်ဆိုအလက်ဂျစ်ဖြစ်တာကိုသူကအာအလက်သူကဆိုရင်နှာခေါင်းကနေပြီးတော့မှာလဲရှူနေမယ်နောက်ခစားကနေပြီးတော့မှာလဲစားနေမယ်နောက်သူကိုယ်တက်ကိုယ်တက်သူစံဒီတခုကိုအဲ့လိုထိမိရတာရနေတယ်အလက်ဂျစ်ဖြစ်နိုင်ပါတယ်သူကအဲ့လိုအလက်ဂျစ်ဖြစ်တာရရရပြီးတော့မှာသူရဲ့ဟိုအသားမအသားမဟိုစကင်မှာဆိုရင်သူကလမ်းတွေ
ဒီလမ်းကြီးပြောင်းမှာထွက်လာတာတွေ့ရပါမယ်။